အလုံးမေးမင်္ဂလာပါရှင်ကျမတို့ကတော့အကယ်ဒမီဖေဗရစ်ကူးဘန့်2 ဂရိတ်11ဦးရိုးဝါမှာပြန်သင်နေကြတဲ့ကျောင်းသားကျောင်းသူလေးတွေပဲဖြစ်ပါတယ်ရှင်ဒီနေ့ကျမတို့ဂရုတုမှာတင်ဆက်ပြသပေးသားမယ့်အချက်အလက်တွေကတော့ The importance of balance ဒီကတော့တတုံးနှစ်လေးတတုံးနှစ်ငါတတုံးနှစ်ကိုတတုံးသုံးဆယ်တတုံးလေးဆယ်တတုံးလေးတစ်တတုံးလေးသုံးတတုံးလေးရှစ်တတုံးလေးကိုနဲ့တတုံးငါချောက်တတုံးငါခုနှစ်ပဲဖြစ်ပါတယ်ရှင် ကျမတို့ group မှာပထမအဆုံးပြပေးသားမယ့်အကြောင်းအလေးကတော့ food group လို့ခေါ်တဲ့အစားအစာအုပ်စုတွေနဲ့ပတ်သက်ပြီးအကြောင်းဖြစ်ပါတယ်ရှင် အစားအစာအုပ်စုဆိုရင်လို့ရှင်တော့ငါးအုပ်စုရှိပါတယ်။အဲ့ဒီအစားအစာအုပ်စုငါးအုပ်စုမှာတည်တည်ဟင်းသီးဟင်းရည်အဆစ်အစင်းတွေပရိုတင်းတွေနူတ်ထက်ပစ္စည်းတွေပါဝင်ပါတယ်။အဲ့ဒီအစားအစာအုပ်စုတစ်အုပ်စုစီဟာအာဟာရဆိုင်ရာအကျိုးအကျေးဇူးအချို့ကိုပေးစမ်းနိုင်တဲ့အတွက်ကြောင့်မလို့အဲ့ဒီအုပ်စုတစ်အုပ်စုစီကနေပြီးတော့မှအစားအစာတွေကိုနှိမ့်စင်မျှတာပြီးတော့မှအစားသုံးသင့်ပါတယ်။What is balanced diet? ဟန်ချင်ရဲ့အစားအသောက်ဆိုတာကပါလေရိုးရှင်းပြောမယ်ဆိုလို့ရှိရင်တော့ဒါဟာသင်္ခါနာကိုယ်ကိုကောင်းမွန်စွာလုပ်ဆောင်နိုင်စေဖို့အတွက်အာဟာရဓာတ်ပံ့ပိုးပြီးအစားအစာချင်းတမျိုးပဲဖြစ်ပါတယ်အစားအသောက်ရဲ့အရေးကြီးမှုဟာမှန်ကန်တဲ့ကယ်လိုရီပမာဏကိုစားသုံးခြင်းပုံမှန်မှုတည်နေပါတယ်လက်စက်တဲ့တည်တည်တွေဟင်းသီးဟင်းရည်တွေအဆစ်အစံတွေပရိုတင်းဓာတ်ကဲ့သို့သောကယ်လိုရီကျော်ဝတဲ့အစားအ
ုံးခြင်းကစွမ်းအင်တွေပုံမူရရှိစေပြီးတော့ကောင်းမွန်တဲ့စိတ်ဆန္ဒချက်တွေကိုမြင့်တင်ပေးပါတယ်။ကောင်းသောအာဟာရ၊ကိုယ်ရလှူရှာမှုနဲ့ကျန်းမာသောခန္ဓာကိုယ်အလေးချိန်တို့ဟာလူတစ်ဦးရဲ့ကျန်းမာရေးအတွက်မရှိမဖြစ်လိုအပ်သောအစိတ်အပိုင်းများဖြစ်ပါတယ်။ပုံမှန်အဖြစ်မျှတသောအစာအစာတွေကာဘိုဟိုက်ဒရိတ် 50 to 60%ပရိုတင်း 20 to 20% နဲ့ဖက် 30% တို့တောင်းဝင်ပါတယ်။သင့်လျော်သောကိုယ်အလေးချိန်ကိုထိန်းထားရန်မှန်ကန်သောအာဟာရနှင့်ကယ်လိုရီများကိုစားသုံးခြင်းဖြင့်ကိုယ်ရင်းငါများနှင့်တ िश ူးများအားလုံးသည်မှန်ကန်သောအာဟာရများကိုရရှိစေနိုင်ပါသည်။လူတစ်ဦးရဲ့အလုံးစုံသောကျန်းမာချမ်းသာမှုသည်ကောင်းမွန်သောအာဟာရ၊ကိုယ်ကာယလေ့ကျင့်ခန်းနှင့်ကျန်းမာသောခန္ဓာကိုယ်အလေးချိန်တို့ပေါ်တွင်မူတည်ပါသည်။ဒါရက်လို့ပြောလိုက်တာနဲ့ကျမနဲ့ညွတ်တဲ့အစားတောက် healthy food တွေကိုဒါပြည့်မြင့်ကြမှာဖြစ်ပါတယ်။ဒီ healthy food တွေကမကုဆန်နေသောနာသာရှည်ယောဂများစွာဖြစ်တဲ့နှလုံးယောဂ၊စိတ်ကြောယောဂနဲ့ကိစ္စရုပ်ကိုကာကွယ်ပေးပါတယ်။ healthy food အမျိုးမျိုးကိုစားသုံးပြီးစားကြားနဲ့ပြည့်ဝစင်များနဲ့စုံလုံးငမျက်မှာထုတ်လို့တော့အစီများကိုလျှော့စားခြင်းကကျန်းမာသောအစားအစာအတွက်မရှိမဖြစ်လိုအပ်ပါတယ်။ healthy food တွေမှာမတူညီသောအစားအစာမျိုးစားများစွာပေါင်းစပ်ပါဝင်ပါတယ်။ကောက်နှံများဖြစ်တဲ့ဂျုံစွာကောက်ပြောင်းစံပစိတရှိတဲ့ဥများအမိများဖြစ်တဲ့အာလူးများဥဖဲဥဒီလောပီနံပဲနေပဲနူမျိုးတီတီဝလန်နီဟင်းနီဟီရက်တွေပိဆာမရဲအစားအစာများဖြစ်တဲ့အသားငါဥနူးနဲ့လူရက်ပစ္စည်းများတို့ပဲဖြစ်ပါတယ်။မိခင်တို့တိုက်ကြွသောကလေးငယ်များတွင်ကျန်းမာသောအစားအစာသည်အသက်ငယ်ငယ်မှပစ္စတင်ပါတယ်။မိခင်တို့သည်ကျန်းမာကြည့်ထားမှုကိုတိုးစီပြီးအဝါလွန်ခြင်းသို့မဟုတ်အဝါလွန်ခြင်းအန္တရာယ်ကိုလျှော့ချရနဲ့နောက်ပိုင်းတွင်မကုသနိုင်သောယောဂများဖြစ်ပွားနိုင်ခြင်းကိုလျှော့ချပေးခြင်းကဲ့သို့သောရည်ရှိကျန်းမာရေးအကျိုးကျေးဇူးများကိုရရှိစေနိုင်ပါသည်။ balance diet အတွက်မဖြစ်မနေလိုအပ်တဲ့အချက်၄ချက်ကိုပြပြပေးခြင်းပါသည်။ magnetic ခင်းဟင်းရည်အတ္တိများကိုများများစားပါ။ခင်းဟင်းရည်တ္တိတွေက vitamin ဓာတ်သတ်အမြင့်ဓာတ်အပြင်ပရိုတင်းနဲ့ဓာတ်သတ်ဆက်စင်ပစ္စည်းများရဲ့အရေးကြီးသောအရင်းအမြစ်များဖြစ်ပါသည်။ဒီနည်းနဲ့တတိဝလံများကျွေးဝါစွာစားသုံးသူများသည်အဝါလွန်ခြင်းနှလုံးယောဂလေးဖြည့်ခြင်းစိတ်ချယောဂနှင့်အချို့သောကိစ္စအမျိုးအစားများဖြစ်နိုင်ခြင်းကိုတတိတတရွတ်နေစေနိုင်ပါသည်။နံပါတ်၂အစီလျှော့စားပါ။အစီများနှင့်စုစည်းထားသောစွမ်းရည်အရင်းအမြစ်များအထူးသဖြင့်မပြည့်ဝစေနှင့်စမှုလုပ်ငန်းမှထုတ်လုပ်ထားသောငှားရင်းသောအစီများမျိုးအစားများကိုအလွန်အကျွံစားသုံးခြင်းကနှလုံးယောဂနှင့်လေးဖြည့်နိုင်ခြင်းကိုမြင့်တက်စေနိုင်ပါသည်။ပြေဝစီများဖြစ်တဲ့တန်လူစီပဲပစ်နေတာပြောင်းစီတို့ကိုတတိဆန်စီများပြေဝစီများထောက်ပတ်ချုံဝက်စီအုံးစီနဲ့စားအုံးစီများထပ်စားသုံးခြင်းက balance diet ကိုအထောက်အကူဖြစ်စေပါတယ်။ကျန်းမာရေးနဲ့မညီညွတ်သောကိုယ်အလေးချိန်တိုးခြင်းကိုရှောင်ရှားရန်လူတော်ဝရဲ့စုစုပေါင်းစွမ်းရည်စားသုံးမှုရဲ့ 30% ထက်မကျော်လွန်သင့်ပါဘူးလို့သိရှိရပါတယ်။နံပါတ်3တခြားစားသုံးမှုကိုကန့်တတ်ပါ။ကျန်းမာသောအစားအစာတစ်ခုတွင်တခြားများသည့်စုစုပေါင်းစွမ်းအင်စားသုံးမှုရဲ့ 10% အောက်သာရှိတင်ပါတယ်။ 5% အောက်လိုရှော့ချခြင်းရဆိုရင်နောက်ဆက်ကျန်းမာရေးအကျိုးကျေးဇူးများစွာရရှိနေပါတယ်။ကူကီ၊ကိတ်မုန်နဲ့ချောကလက်စားရချိုမင်းနဲ့တရေစာတွေအစားလက်ဆက်တဲ့အတိအနှံတွေကိုရွေးချယ်ခြင်းကတခြားစားသုံးမှုကိုရှော့ချပေးပီးတာဖြစ်ပါတယ်။အချိုရည်များ၊ဆိုဒါနဲ့တခြားဓာတ်များသောအချိုရည်များ၊တည်တည်ဖြော်ရည်များ၊အရသာရှိတဲ့နှိုးနဲ့ဒင်းချင်း
ကျင်းကျင်းစာရေးအထွေအများကိုစားသုံးခြင်းကိုကန့်သတ်လိုက်ခြင်းအားလည်းတခြားစားသုံးမှုကိုလျှော့ချပေးပြီးသားဖြစ်ပါတယ်။ဒါမဲ့လေစားစားသုံးမှုကိုလျှော့ချပါတနည်းလေးစားစားသုံးမှုဖတ်ဖတ်စားအောက်သာစားရှိခြင်းကသွေးရောဂါကိုကာကွယ်နိုင်ပြီးတော့အရွယ်ရောက်ပြီးသားသူများတွင်နှောင်းရောဂါနှင့်လေဖြစ်နိုင်ခြင်းကိုကျော်လွှဲစေနိုင်ပါတယ်။အစားအစာချက်ပြုတ်ပြင်ဆင်ရာတွင်စားနှင့်ဆိုဒီယမ်မြင့်မားသောအစားအစာ
လူတွေကအစားအစာကိုသူတို့ရဲ့ယဉ်ကျေးမှုဒါမှမဟုတ်ရင်လူမျိုးစုတွေနဲ့ချိတ်ဆက်ဖို့သူတို့ရဲ့ယဉ်ကျေးမှုကိုထိမ့်သိမ့်မှုနိလန့်တစ်ခုအဖြစ်နဲ့မကြာခဏအသုံးပြုတယ်။မတူညီရဲ့ယဉ်ကျေးမှုနောက်ခံလူတွေကမတူညီရဲ့အစားအစာတွေကိုစားသုံးကြပြီးတော့အစားအစာနှစ်သက်မှုပုံစံကလည်းယဉ်ကျေးမှုဒါမှမဟုတ်ရင်ဒေသဆိုင်ရာအုပ်စုတွေကိုလိုက်ပြီးတော့အမျိုးမျိုးကွဲပြားနိုင်တယ်။ဘာသာရေးမှာအစားအသောက်ကအရေးကြီးတဲ့အစိတ်ပိုင်းကဏ္ဍတစ်ခုကနေပါဝင်တယ်။သူတို့ရဲ့ရည်ရွယ်ချက်မှာလေးစားမှုပြသခြင်းရဲ့အရေးကြီးတဲ့အစိတ်အပိုင်းဖြစ်ပြီးတော့ဘာသာတရားအများစုကဘာသာရေးပြည့်ညက်ချက်တွေကိုလိုက်ပြီးတော့အစားအသောက်ကိုပုံစံအမျိုးမျိုးပြင်ဆင်ကြ၏အစားအစာရဲ့အသေးပဲကအစားအစာကနေတဆင့်ယဉ်ကျေးမှုကိုရှာဖွေခြင်းဖြစ်တယ်အစားအသောက်ယဉ်ကျေးမှုကိုအလေထားတွေဓလိထုံနှံတွေလူနေမှုပုံစံတွေနဲ့ယုံကြည်ချက်စနစ်တွေကိုလိုက်ပြီးတော့ခွဲခြားနိုင်တယ်လူမှုပတ်ဝန်းကျင်ကြီးထွားလာတဲ့အများထုတ်လုပ်တာဝယ်ယူတာချက်ပြုတ်တာစားသုံးတာကျွေးမွေးတာနဲ့ဂုံပြူတဲ့နေရာတွေမှာအစာအသောက်ကိုဗဟိုပြုပြီးတော့သတ်မှတ်နိုင်တယ်မိသားစုရာဇဝင်မျိုးရိုးအမွေနှစ်တည်လူမျိုးစုတွေပထဝီကွဲပြားမှုရာသီဥတုတွေစည်ရဲမွေးတည်မှုနဲ့စစ်ပွဲလိုမျိုးလူမှုရေးနဲ့နိုင်ငံရေးအခြေအနေတွေမှာဆိုရင်လည်းအစာအသောက်ကအဓိကလွမ်းမိုးတဲ့အရာတစ်ခုဖြစ်တယ်အစာအသောက်ယဉ်ကျေးမှုကိုမိသားစုတွေဒါမှမဟုတ်ကြီးမားရဲ့အဖွဲ့အစည်းရေကုမ္ပဏီတွေနဲ့နိုင်ငံတွေဒါမှမဟုတ်တင်းငယ်ကွန်ရက်တွေအဖွဲ့အစည်းတွေကနေလွှမ်းမိုးလာရဲကဘာတော်မှာအစားတောက်ရင်ကြီးမှုကမျိုးမျိုးရှိရဲအာရှနိုင်ငံတွေရဲ့ယဉ်ကျေးမှုအစားအစာများအာရှနိုင်ငံတွေရဲ့အဓိကအစားအစာခါးဆန်ဖြစ်ပါတယ်အာရှနိုင်ငံတွေရဲ့ချက်ပြုတ်နေတွေမှာလည်းဆန်ပြူရလောက်တဲ့အပိုင်းတွေတွေ့ရှိရပါတယ်တရုတ်နိုင်ငံမှာဆိုရင်လည်းထမင်းကိုအဓိကစားတော့ကြပြီးအသားမစားတဲ့တတလူသမားတွေကအတီရွက်ကိုအဓိကစားပြီးတော့မှအသားစားသူတွေကတော့အသားကိုနီလန်ပေါင်းစုံနဲ့ချက်ပြုတ်ကြော်လို့ကြပြီးမတူညီတဲ့ sauce တွေပြုလုပ်ပြီးတော့မှစားသုံးကြပါတယ်။တရုတ်နိုင်ငံမှာအရှာအရှာဒေတာနဲ့မတူကွဲပြားတဲ့အစားတွေရှိပါသေးတယ်။ Hunan, Fujian, Sichuan နဲ့ Cotton ဆိုတဲ့ dim sum အစားတောက်တွေပါဝင်ပါသေးတယ်။ဂျပန်မှာဆန်ခေါက်ဆွဲကလည်းနာမည်ကြီးတဲ့အစားတောက်မှပါဝင်ပါတယ်ဂျပန်ကဆူရှိဆာရှိမီတွေကလည်းလက်ဆောင်ပေးရေမျက်တပန်လာစေတဲ့အစားတောက်ပဲဖြစ်ပါတယ်ဂျပန်နိုင်ငံရဲ့အယူအဆကအသားငါးတွေကိုအစိမ်းစားခြင်းကကျန်းမာရေးပို့ပြီးတော့မှကောင်းစေတယ်လို့ထင်ကြပါတယ်ဆူရှိကိုလည်းအင်အားဖြစ်စေတဲ့ထမင်းနဲ့အသားစိမ်းတွေကိုအဲရောပြီးတော့မှဥပမာဆယ်မွန်ငါးအစိမ်းတွေနဲ့ပြုလုပ်ပြီးတော့မှစားတောက်ကြပါတယ်အိန္ဒိယနိုင်ငံမှာလည်းအစားတောက်တွေကပေါ်များလာပါတယ်အိန္ဒိယစားတောက်ဖြစ်တဲ့ပူရီ၊ချပါတီ၊ပနီပူရီ၊ဒမ်ပေါက်စားတဲ့အစားတောက်တွေကလည်းဆန်ဂျုံစသည်တို့ဖြစ်ပြုလုပ်ထားတာကြောင့်ကျန်းမာရေးနဲ့ညီညွတ်ပါတယ်။ဥရောပနိုင်ငံတွေရဲ့ယဉ်ကျေးမှုအစားအစာတွေကများတော့အဖြစ်တမ်မက်ဒီတရီယန်ဒိုက်ယက်အစားအုပ်စု၃အုပ်စုကိုတင်းတင်းမြတ်တာအောင်စားတဲ့လေ့ကျင့်ခန်းလုပ်တဲ့ဒါတကယ်ကိုကောင်းတဲ့ healthy diet ဖြစ်ပါတယ်။သူတို့နိုင်ငံသဝန်လုံးကဒိုက်ယက်လုပ်ကြတယ်မြေပဲတန်လွင်စီလက်ဆက်တဲ့အသားအတီးရွယ်သူတို့ data ထွက်ဝိုင်းအမျိုးမျိုးကိုအဓိကစားသုံးကြတယ် Green နိုင်ငံမှာကလေကွင်းထွက်တက်ရှင်လက်ဆက်တဲ့အတီးရွယ်တွေကိုလည်းတုံ့စားလေးရှိပါတယ် Green နိုင်ငံရဲ့အဓိကထုတ်ကုန်ဖြစ်တဲ့ cheese လည်းများတော့အားဖြင့်စားသုံးကြပါတယ် Green နိုင်ငံကလည်းတမ်မက်ဒီတရီယန် diet နည်းနဲ့စားသောက်ကြပါတယ် Whole grain လို့ခေါ်တဲ့ဂျုံစေးပြောင်စေးဆန်လုံးညိုအုတ်ဂျုံစားတဲ့အခြားသောအစီအစံတွေကိုလည်းစားသောက်ကြပါတယ်အသားငါးတွေကိုလည်းစားသောက်ကြပါတယ်ဆုပ်တည်ပြုလုပ်ပြီးစားတောက်တာကလည်း Green နိုင်ငံရဲ့အဓိကအစားအစာမှာပါဝင်ပါတယ်။ဟင်းနူးနယ်ရွက်ကလည်း data ထွက်စာဖြစ်တော့ကြောင့်အစာများတဲ့ထဲမှာပါဝင်ပါတယ်။အီတလီနိုင်ငံရဲ့အစားတောက်တွေကလည်းများတော့အဖြစ်အရင်ကိုရွှေရှင်ပါတယ်။အဓိကကပီဇာဒါမှမဟုတ်ပါစတာတွေစားတောက်ကြပါတယ်။အီတလီနိုင်ငံရဲ့ပါစတာကအမျိုးအစားပေါင်း900ခန့်ရှိပါတယ်။American, English နဲ့ Australian တွေမှာဆိုရင်ကိုယ်ပိုင်အစားတောက်ရည်ကြီးမှုတွေရှိပြီးတော့American food culture မှာရွှေပြောင်းနေထိုင်နေတဲ့တိုးဝါလာနေလူဝတ်ချက်တွေကိုလက်ရောညီတွေဖြစ်အောင်လို့နှစ်တည်းတလျှောက်မှာတိတိတတ်တာပြောင်းလဲခဲ့ရပါတယ်။ United States ရဲ့ food culture ကလူမျိုးပေါင်းများစွာအခြေချနေထိုင်သူတွေများစွာကနေပြီးတော့ယူဆောင်လာသမျှအစားအစာတွေအားလုံးရဲ့ပေါင်းစပ်မှုဖြစ်တဲ့ဘာကအကျော်နဲ့အစာပြည့်အချွေတွေကလူကြိုက်များပေမဲ့လို့
အခြားသောနိုင်ငံတွေလူမျိုးတွေရဲ့ပါဝင်မှုကိုတော့လစ်လူရှုလို့မရနိုင်ပါဘူး။၎င်းတို့တွင်ပရိုတင်းဓာတ်၊စွမ်းအင်ချုပ်တဲ့ခြင်းအစာအိမ်နာခြင်း၊ rickets မျိုး၊ beriberi, hypocospia, osteomalacia, vitamin K ချို့တဲ့မျိုး၊ perigero, cyphopathaliama နဲ့ကာဆာယောဂါအဆီတို့ကိုကတ်သတ်မှထားပြီးအဟာရဆိုင်ရာယောဂလူသားများတွင်ယောဂဖြစ်စေသောအဟာရဆိုင်ရာယောဂများနှင့်အခြေအနေများ၎င်းတို့တွင်အစာတောက်အဝါလိုခြင်းအစာတောက်မမှန်ခြင်းနှလုံးသွေးကြောဆိုင်ရာယောဂသွေးတိုးယောဂကန်ဆာနှင့်ဆီးချိုယောဂများကဲ့သို့သောနာသာရှည်ယောဂများလည်းပါဝင်နိုင်ပါသည်ဗီတာမင်ချို့တဲ့သောယောဂများဗီတာမင် D လုံးလောက်သောပမာဏဖြင့်ခန္ဓာကိုယ်မှာပြည့်စုံမထားဘဲသိငယ်သောအာဟာရတစ်မျိုးဖြစ်ပါတယ်။ ED မှာခန္ဓာကိုယ်ရဲ့ပုံမှန်လုံဆောင်မှုများအတွက်ပြင်ပအရင်းမြစ်များမှာထုတ်ယူရန်လိုအပ်တဲ့အကြောင်းရင်းဖြစ်ပါတယ်။ဗီတာမင်များလုံးလောက်စွာစားသုံးခြင်းသည်ဗီတာမင်ချို့တဲ့သောယောဂများအတွက်ရလဒ်များလည်းရှိပါသေးရဲ့။၎င်းတို့မှာမျိုးမပွားနိုင်ခြင်းအတိညာကျဆင်းခြင်းစာဒီတို့က၎င်းတို့ရဲ့စိတ်နဲ့ခန္ဓာကိုယ်အပေါ်တက်ရောက်မှုရှိဖို့ hypothyroid ISM စွမ်းအင်နေခြင်းစိတ်တက်ကြခြင်းမိုင်းကျဲ numberless စသည်တို့ပဲဖြစ်ပါတယ်ဗီတာမင် A ဗီတာမင် A ကိုမော်လာဦးနီဟင်းလူနယ်တို့ဥအသည်နေငားများကဲ့သို့သောကွဲပြားခြားနာတဲ့အစားအစာတို့မှာရရှိပါလေအသက်ငါးလေးအောက်ကလေးငယ်များသည် CEO Fatalia မှာပြင်းထန်တဲ့မျက်လုံးချုံရင်မှုဒဏ်ကိုခံစားနေရသောကလေးများသည်မျက်စိကွယ်မဲ့အန္တရာယ်ကိုလည်းရရှိစေနိုင်ပါတယ်ကုဝင်ဆောင်မိခင်များတွင်ဗီတာမင်ချို့တဲ့ပါကကိုယ်ဝေဆောင်ခြင်းနဲ့ကလေးများမွေးဖွားခြင်းနဲ့နောက်ဆက်တဲ့ပြဿနာများလည်းဖြစ်စေနိုင်ပါသေးတယ်။ဗီတာမင် B, ဗီတာမင် BD, ဗီတာမင် B1, B2, B12 အစရှိတဲ့အမျိုးအစားများပေါ်လည်းကွဲပြားစေနိုင်ပါသေးတယ်။ချို့တဲ့တဲ့ယောဂများသည်လူတအူးချို့တဲ့နေတဲ့ဗီတာမင် B အမျိုးအစားပေါ်မှာလည်းမူတည်နေပါသေးတယ်။ဗီတာမင် B1, beriberi သည်ကြွသားများကိုအားနည်းစေပြီးကိုယ်လင်းခြင်းရောကြစေပါသည်။ဆူးရှတဲ့ချို့ရင်းမှုကတော့လေးဖြတ်ခြင်းနဲ့နှလုံးပြက်ကွက်ခြင်းတို့ကိုဖြစ်ပေါ်စေနိုင်ပါသေးတယ်။ဗီတာမင် B6ဗီတာမင် B6 ချွတ်တဲ့ခြင်းသည်တွေးရနေသောယောဂါနှင့်အချို့သောအရေးပြားယောဂါများဖြစ်စေသည်ပဇနားတဝိုက်တွင်ကွဲအပ်ခြင်းကဲ့သို့သောယောဂါများကိုလည်းဖြစ်စေနိုင်ပါသည်စိတ်တကျခြင်းနှင့်အာရုံကြောများပြုကွဲခြင်းတို့လည်းဖြစ်စေနိုင်ပါသည်ဗီတာမင် B12 ဗီတာမင် B12 ချွတ်တဲ့ခြင်းကြောင့်တွေးရနေခြင်းကိုဖြစ်ပေါ်စေပါသည် B12 ချွတ်တဲ့မှုနှင့်ဆက်ဆက်တဲ့အခြားယောဂါတွေကတော့ကြောသားများနှင့်အာရုံကြောပါရာစီယာအလိုအမင်းပြင်းပန်းနေမှုစိတ်ကျယောဂါနှင့်စိတ်တကျခြင်းတို့ကိုဖြစ်ပေါ်စေပါသည်ဗီတာမင် C ဗီတာမင် C ချို့တဲ့ပါကသဖုံးများတွင်တိထွက်ခြင်းအရေးပြားတွင်အဆက်အပြောက်များနှင့်အဆစ်များရောင်ရမ်းခြင်းစသည့်ရောဂါလက္ခဏာများဖြစ်စေနိုင်ပါသည်။၎င်းသည်ခုခံအစနစ်ကိုထိခိုက်စေပြီးပြင်းထန်တဲ့အခြေအနေများတွင်လူ့ရဲ့အသက်ကိုတည်ဆုံးစေနိုင်ပါသည်။ဗီတာမင် D ဗီတာမင် D ချို့တဲ့ခြင်းသည်အရိုးများကိုအားနည်းစေပြီးအထူးသဖြင့်အဆစ်များအနီးတွင်ဖြစ်ပေါ်စေပါသည်။သွားများပျက်စီးခြင်းကိုလည်းဖြစ်ပေါ်စေနိုင်ပါသည်။ဗီတာမင် K ဗီတာမင် K သည်တွေးခဲခြင်းအတက်အရေးကြီးပါတယ်၎င်းသည်ချို့တွင်းချက်သည်မူကိစ္စကလေးများတွင်အဖြစ်များပြီးတွေးခဲခြင်းများမဖြစ်နိုင်ခြင်းကြောင့်တွင်းလို့ကဲစားထွက်စီခြင်းကိုဖြစ်ပေါ်စေပါတယ်ဒုပိုင်းဆိုင်ရာလက္ခဏာခုနှစ်ခုမှာဘိုင်းအောင်ခြင်းနှင့်အခြားသောအဆိုင်ဥလန်းချမ်းဆိုင်ရာလက္ခဏာများအယုံစိတ်မှုခက်ခဲခြင်းစစ်ဆေးမှုရလဒ်ဒီမှာတွေးရနေရောကတိုင်းရိုက်အစစ်နှိပ်ခြင်းဟော်မုန်းနေခြင်းပိုတက်ဆီယမ်နေခြင်းဆေးအည်သွက်နေခြင်းမူဝေချင်းမူမေချင်းတစ်ချိန်လုံးအိခဲနေတယ်လို့ခံစားရခြင်းအိချင်မမှန်ခြင်းရာသီသွေးမမှန်ခြင်းလက်ချောင်အဆစ်ထိပ်များတခြားနာကျင်ခြင်းအသားအရည်ခြောက်သွေ့ခြင်းသပင်ပါခြင်းကြွက်တာအားနေခြင်းအနာကျက်မှုနေခြင်းကိုယ်ခံနေခြင်းတို့ပဲဖြစ်ပါရဲ့ရှင်စိတ်ပိုင်းဆိုင်ရာနဲ့အပြုမူဆိုင်ရာလက္ခဏာများခုနှစ်ခုမှာတိတိတတ်တာအလေးချိန်ကျဆင်းလာခြင်းအများသူငါစားတော့ခြင်းနဲ့ပတ်သက်၍စိုးရိမ်စရာများဖြစ်လာခြင်းကိုယ်လေးချင်အစားအစာကယ်လိုရီများအစီဂရမ်များတို့မဟုတ်အစာမစားခြင်းဝမ်းချုပ်ခြင်းအီးအီးဒမခံနိုင်ခြင်းဝမ်းပိုက်နာခြင်းခြင်းထုံထိုင်းခြင်းတို့မဟုတ်စွန့်အင်လွန်ကဲခြင်းအစာစားခြင်းကိုရှောင်ကျဉ်ရန်အကြောင်းပြချက်များပြီးခြင်းကိုယ်အလေးချင်တို့တက်ခြင်းတို့မဟုတ်အစီဖြစ်ခြင်းကိုပြင်းထန်စွာကြက်ရွခြင်းကိုယ်အလေးချင်ကြခြင်းကိုဖုံးကွယ်ရန်တို့မဟုတ်နှီးထွေးစီရန်အလွာများဝတ်ဆင်ခြင်းအစားအစာပမာဏနှင့်အမျိုးအစားများကိုပြင်းထန်စွာကတ်သက်ခြင်းချို့သောအစားအစာများကိုမစားရင်ညှင်းဆူခြင်း၊ပိတ်ဆခြင်းကိုညှင်းဆန့်ခြင်း၊အလွန်အကျွံလေ့ကျင့်ခန်းလုပ်ခြင်း၊ပုံမှန်အဖြစ်ဓမ္မတာလာမဲ့သူများ၊ရာသီလာချိန်များလွဲမခြင်းများဖြစ်ပါသည်။နံပါတ်1အချက်အနေနဲ့ Anorexia nervosa Anorexia nervosa ဟာလူသိအများဆုံးအစားအစာခြင်းရောဂါဖြစ်ပါသည်။နံပါတ်2အချက်အနေနဲ့ Bulimia nervosa Bulimia nervosa ဟာလူသိများရဲ့အစားအစာခြင်းဆိုင်ရာရောဂါနောက်တစ်မျိုးပဲဖြစ်ပါသည်။နံပါတ်3အချက်အနေနဲ့ binge eating disorder ဟာ
ဆေးကြောတဲ့များကြားမှာအဖြစ်အများဆုံးဆက်တောက်မှုပုံစံဖြစ်ပြီးတော့မှာအဖြစ်အများဆုံးနာတာရှိရောဂါများထဲမှာတစ်ခုဖြစ်ပါတယ်။ ပီကာဒီအစာမစားဘဲအာဟာရရှိသောရာများကိုစားသုံးခြင်းဖြစ်ပါသည်။ပီကာဒီရေခဲစပင်အဝတ်သုံးဝေးကြောက်စီခဲဝတ်လျှော့ဆက်ပြသုံးမဟုတ်ပြောင်းဖို့မဟုတ်အစာရှိသောစားရမှုသောအစာများကိုတောင်းတနေခြင်းဖြစ်ပါသည်။ပီကာဒီရေရောသောသူများနှင့်ကလေးများတွင်တွေ့ရပါသည်။ထို့သောသူများတွင်အများဆုံးတွေ့ရပါသည်။ပီကာရှိသူများသည်အစိတ်တင့်ခြင်းပိုးဝင်ခြင်းဦးတံရများအာဟာရချို့တဲ့ခြင်းများဖြစ်ပေါ်နိုင်ပါသည်။ သာသုံးပြီးတော့အစားအစာပုံမူတည်၍ပီကာဒီအသက်ဆုံးရှုံးမှုများပင်ဖြစ်ပေါ်နိုင်ပါသည်။ဘူမီနေရှင်ကဒူတူရဲ့အစားအသောက်အမှန်ကြီးအခြေအနေတရက်ကိုဖော်ပြခြင်းဖြစ်ပါတယ်။ယောဂါကနိုးဆိုးရည်တွေကလေးသုံးဖို့လူကြီးတွေမှာလည်းဖြစ်ပေါ်နိုင်ပါတယ်။မွေးကစားအရေးများတဲ့အသက်သုံးလမှဆယ့်နှစ်လကြာတွင်ဖြစ်ပေါ်တတ်ပြီးသူ့လိုလိုပျောက်သွားတတ်ပါတယ်။ကလေးများနဲ့ရေရွာပြီးသူများတွင်များသောအပြင်
nogo, kini terang tiap hari ni malay. Muka dah kelihatan tuan, hari ni cuti baka, ada besok cuti ni malay. Ia apa ni yoga di, sama sahaja itu yoga tiap hari. Yoga aku, tak kau ni aku kelihatan tuan tu siapa badi. Yoga si dunia di, sahaja aku semua zaman masih jadi semua, cuti ane ada yang tu, ada yang lain tu yang sahaja aku nak siap siap, sahaja tu tiap hari. Kulumyo, jemaru ye group presentation ego, song ti, jisu nasen bijai adwa alonggo jisu atu tinshibai shen.